Chilo Babatada, Malo Kuba Lisosi, Kumuwa Kumuha, Mikasayo Ataka Tekatoni Pale, Pogo Dukalera Bona, Huda Sukumuwa Lotiloseda, Kasayo Atatu Padi Panine, Pana Betati, Patatini Basadragido, Kasaya Tu Padi Niwa Tati Pakele, Pogo Le Agrikatela Bona. แพ้สาทอโคโรนาตัดสายเกทอดอปฏิญญากษัตริย์ว่าเต้าบ่เนาะปมนิคุตากษัตริย์ว่าบาเฮดีเกทอดาติระพาเลยบาสตนาเกดอปกิสุกมกวาลติโลเซดอปฏิปัญญาติเวเลยตัดสาหุตระดอปฏิโลบาปตาปมาลูหุบาลิสอสีมิตรเมตาอิดักลูมิตรเกทอดีเนอหุตระบอดอကမိလဲပတိလိုပတာကမိတသေးဘောနော်အခုဒါကစားရွာတုကလက်တာလဲပဝေါ်တိတဖာနေနေမေတာတိတဖာလဲအခေခက်လက်ခက်စေကုမိတယ်လောဘောနော်အတဝတဟာနာရီဟိတကိပူညောတုနေပါတာဂီတာပါအဲကဲတော့ကေဥတာလဲတော့ပဝေါ်တိတဖာအမေညာတစီတကင်းနေလောဆိုရတော့ဖတ်ဆိုးလီဆော့စရီတဆဲတော့အဲတော့မလိုဤတတော်လောအမေဝဲတာလီမကူလီမာကူဆဲတို့ရဲ့အဆက်ဖို့ခိစီရဲ့တူလဲသက်စီတွေလီမာကူဆဲတို့ရဲ့အဆက်ဖို့ခိစီရဲ့တူလဲသက်စီတွေတော့ပုံမူတကလည်းလဲအိုတော့အစားတူလောတစီခီနီတော့ဒုတနာတာဖို့အာမီလဲကတိတရာအာဂါအစုဘူးတော့လဲအစုလောအခေါ်ကိုခဲလဲတော့တပလာပါအခုတလုံးနာထော့တခေါနေနာဟုဘယ်လဲယေရှုအခေအကလုံးဒေါ်ဟဲလဲဘွားကောင်မူအကလားလဲအကလဲခွီဒေါ်ထိုးပါအခုတို့လောအခေဒီဤစီဝဲတာယမေထိုးပါထဲအခုတို့ဒေါ်ယကဘလာကေလောဒေါ်အသီလောနေခွေးထောတကောခါဒေါ်တင်ညာလဲအနော်ခိုးလဲအတာစားဘလာကေဝဲလောဒေါ်ယေရှုတင်ညာတာဝဲတကောခါလဲတဆူတကမောဟာတော်လေအလိုနေတော့ခါလာအတလဲပွားကောမူကလာတော့စီဝဲတာမေမတတကထုတ်ပါယကူရတုတကလည်းတော့အပလက်ပေါ်စီပါအောနတိပွားကောမူတဏိနာတော့နစီမေမတာထုတ်ရတကလည်းနေဟာတော့ဒီတုအကတိပါပွားလဲအမတာဤတမီတော့ကွာသရိတာလောတော့ပုံမူနေတင်ညာဒါမာအတလဲအလိုဒေါပလီဝဲဒေါကနောဝဲဒေါဟဲခောဝဲဒေါထူလောပေါ်တာလဲအဂောချီဒေါစီပါတဲပါအော်လဲဒါအမေအတော်ခဲလဲလောဒေါဝဲတာစီပါအောကုမူဟောနတာနာမဘလကိနာလီကေမူမူဒေါအိုဘလကိလဲနတာစားတကေအလီဆိုစီပါဒုကနာလီဆိုဖစ်စတဝဲဘဒဘူဝဲကိုရီနောကတဲ့နာခုလီဆိုစထရီတဆဲလောက်ပါနော်အဲလီဆိုစထရီယဒုနေတာဂီတာပါတီလဲယဒုနေတာဂီတာပါလဲတာအိုမူနေအိုခိပတော်ပါနော်ပူမူတကားအတာအိုမူနေနေပတိပါအတာအိုမူဝဲတာခိပတော်ပါနော်ဒီလေတော်တော်ပမေးဖောက်ကွာလဲလီဆိုစထရီအလော်လီတကထရူနေနေပတိပါဝဲတာလဲစောတာဝီအတာအိုမူပါနော်သောတာဝိအတာအိုမူနေသောတာဝိနေမိဝဲတာဘွာကျူတုဖုတကားလောက်ပါနော်အခုတရာတော့ဘွာကျူတုဖုတကားနေနေအဝဲတတော်တာတတော်အဝဲကိုလဲဘွာဘူးညောင်းပါနော်အဝဲကိုလဲဘွာဘူးဥဝဲလဲဘွာဘူးခုတရာတော့ကဆုမူမိဆုမူတာပေပါကဆုမူတာမနုတိတဖာလဲအကဆုမူဝဲတာအယေကဘကွာတူကြီးကြီးသူတိဘကအာထောကအာထောတေကကဲတုကဲဖာဝောကဆုကမဝတဆုကမဝအလဲနေကဆုကမဝဲထဲနေလောဘောနောမသဒနာကိနေနေကဆာယွာအတာတူပါလဲသောတာဝီကိုနေနေကမဲသောတာဝီတဆုကမဝကွာဘူးနောတဘလလောဘောနောသောတာဝီအတာသုကမဝတော့ကဆာယွာအတာတူပါနီသောတာဝီနေနေတတိတူပါဘောနောအခုသာသောတာဝီအတာအုံမူပုနေနေတဲတပတော်နေပတိပါဝဲတာလဲမိတာခွာကျူသူဖို့ဘာသဒနာကြည့်တော့အတာအုံမူခီးပတော်တပတော်နေနေကက်ထော်ဝဲစောပါပါနော်ချီလိုတာလက်ကစားယူပါတော့
အဝိနေနေဒုနေပါတာဆိုကြီးဆိုပါတော့ကဲထပါပဲစောပါအယကေဆုကမကွာယတအုံမူလော်ခီတော့ယတိနော်ထပ်ပြပါနော်အယဲယိုလဲပကတဲ့ဒီလဲယိုလဲဝေတကူပါနော်ဝေတကူလဲမော်ပီသဘောပို့လို့ပါနော်ယိုလဲသဘောကတော်နာရီနေနေယတအုံမူနေနေယတိညာလို့ယတရင်နာပဲ့သေးရလဲယာနေရမေတာဘွာခုပို့တကလောဘွာခုပို့တကခုတာတော့ယတအုံမူကူးနေနေယကပါထူးစီယကပါထူးစီတူလဲယသီတဆိုလောအခုတာတော့ယတအုံမူကူးနေယထူးစီယမတမတကတိပါယောတိဩဃာယောအုံမူအတိနေလောပါနော်အခုတာတော့ယတမူလဲယတဆုကမူတိတဖာနေနေဟာအကတော်နာရီမေတူတော့ယကဲထောပါတောက်ဖို့တလားယကစီရတဲ့တော့တလည်းယတော့ကူဝဲတိတဖာမယ်ညာတတိနေတဲ့တဖာနေနေယတဆုကမူနော်တဘလဘပါပါနော်ပါသဒနာကိတော့ယတအုံမူနေနေဒီနေပါသဒနာကိနေကစားယွာခုထဲဒီကနေယတအုံမူဒီခိုင်းလက်ကစီလီပေါ့နော်ယတတင်ညာပါအခုတရတော့ကစားယွာဘလူဖို့ကိုတရတော့ခီထိုတစတိခီနေသူကတော့ဘူးနေနေယချီလိုပါတာလဲတအုံဖို့ကစားယွာအကူပွားတဲ့တဖာတော့ယတို့နေပါကစားယွာအသပေါ့နော်အခုယေဆုကမကွာတော့ယတအုံမူတဲတဲ့ပတော်တော့ခီးတဲ့ပတော်နေတတိတို့လောသားပါပေါ့နော်တဲတဲ့ပတော်နေယုံမူလဲယတဟုခရစ်ဆယ်ယုံမူလဲယတမေတာတော့ယုံမူတာဖဲယတပါသဒနာကြီးတော့ကစားယွာနေနေကတဲ့ကတော်ဒီခါနီးတာပြေတဲ့ဖာလဲယေဝခဲလက်ခစင်းနေနေယတဆုကမကွာဘူးနော်တဘလဘလောပါပေါ့နော်ယတပြညာဘူးနော်တဘလဘလောပါပါသဒနာကြီးနေကစားယွာခုထဲဒီကနီးတူပါတဲ့ဒီကနီးယတအုံမူဘူးခဲလက်ခဲစီလီပါနော်ညာခိုးတာတော်တော်ဟာနာရီဖဖာဒုက္ကနာကွာလီစောစီတစ်ဆယ်ဝဲတော့ပတိပင်ညာပါဝဲတာလဲပို့မှုတကာအတအုံမူကိုပတိပါခိပတော့ပါနော်အတအုံမူနေပတိပါဝဲတာလဲအသပီလောပါနော်အသပီလောတစ်ခိနီပို့မှုဝဲအတအုံမူဘူးနေအတကိဘူးညောကပွဲတော့တတူဝိတာဝီကပွဲတော့တတူဖော်တာဖော်စီတို့လဲပစုကမောကသေးလို့ပေါ့နော်မမနုခုတာလဲအဝဲနေအပီလောထောဖို့တပွေးယူခေါ်ခေါ်တာတော့အတကောအတိတဖာနေနေမင်းဟာလို့ပဲပါသနာကိတော့အဝဲတော့လက်ဖို့ပါသနာကိတော့မင်းလဲတကောတာခဲတခါကြီးကိုဟိုတာတဆုတာစာတခါကြီးကိုဟိုတာတော့အဝဲအတကိပူရောင်းနေနေကပွဲတော့တတူတာဦးကဲအဲ့တော့လေဟာပါသဒနာကြီးတော့ကမိလဲလဲဟာပေါ်ပဲတသေးဘောနော်အမင်းခုတာဝဲနေနေဒူပါတာစာနာနာကလေးဟုတ်တာဘောနော်အခုတာတိတော့တာစာတခိုင်းနေနေကပူဖလဲဟောနေနေပတိပါလဲအထအုံမူပွေးနေနေဂူခရက်ဆက်ဝဲတူတူကလေးတော့ဘောနော်ဂူခရက်ဆက်ဝဲကနာဝဲတာပါစီရောလဲအာကတိတရာဝဲနေဝေကတိတရာဝဲနေဝေဟုတ်တာတော့အဝဲနေနေလဲပြတာစားလဲကတိတရာဟိုမသဒနာကိတော့အတာစားတပလာပါပကထစီော်လဲအာကတိတရာဝဲတကနေနေခေးကတဲလောကလဲပြဝဲကလဲအတာစားကလဲပြဝဲမသဒနာကိတော့အတာစားဝဲတပလာကိပါအခုဖတ်ဒုကနာလီဆိုဆီတော့ပတိတင်ညာပါဝဲတာလဲအဆက်ဖို့ခိစီခုနေနေပါဖလာဝဲတာဒီလဲအကတဲနေနေပါဖလာဝဲတာလဲအခုတလူတလူနာထောတခေါနေလက်ပြဝဲလက်ကတိတရာဘာသဒနာကိတော့ဒါဆုတာစာတခါကြီးနေနေတဟာမာကေဝီဝဲတကတိပါဒိုထောပါနော်အာဒါဆုတာစာတခါကြီးနေနေတဟာမာဘာသဒနာကိဒိုထောအကတော့ဘူးတော့တကတိပါသမိကွာလဲလီဆိုဆွေးနေနေပါဖားဝဲတာလဲအသက်ဖို့ခိစီဟုနေပတိပွဲဝဲတာလဲဒေါဒူတနာတာဖော်အာမီလဲကတိတရာဂါအစုပူဒေါလဲအစုလော်အခေါ်ကိုခဲလဲတဲ့အစုလော်အခေါ်ကိုတိတဖာလဲလက်ကွယ်ခဲလက်ခဲစီလီအခုတအဝဲနေကမအုံမူဝဲဒီလဲနေနေတင်ညာဝဲတသေးလဲဘောနော်ဘာမနုခုတလဲအဝဲကလည်းနေလို့ဒါကလည်းပြတာလဲကတိတရာဟိုဘာသဒနာကြီးတော့အစုလော်အခေါ်ကိုတူစေးတိတဖာနေနေတူအခုတော့အော့လဲပါ
တာတီတဖာခဲလက်ကစင်းနေနေလက်ကူဝဲခဲလက်ကစင်းဒီဘောနော်အခုဒါတဲပတော်အတာအုံငွန်းခုနေနေအဝဲလက်ဝဲတာလဲအတာဟူကရက်ဆယ်အဝဲလက်ဝဲတာလဲအတာမီတာတော်လက်ဝဲတာခုဒရာတော်အတာကီဘူညောနေနေတပွဲတော်တာသူဖူတာကူတပွဲတော်တာသူမိသားမိပါတပူဖက်တော်ဒါစားပါဘောနော်အာဘာဖတ်လို့ငါလေးဆော့ဆွတ်တဆဲတော့ပတိပညာပါဝဲလဲပုံမှုတကာဤနေနေအဝဲနေနေပါမနုခုပါဟူကရက်ဆာဝဲလဲဂူကရက်ဆာဝဲအခေါ်ပညာနေနေပါမနုခုတမိလဲဂူကရက်ဆာဝဲဒီတော့ကပူဖက်လဲသာစားပါတော့တဘလောက်ကိုပစုပ်မှုကွာပကွာလဲပကပေါ်ကပါတိတဖာတော့ပကပိုးတိတဖာနေနေဓာတဲ့ပါအိုအတကိကူညောဓာတဲ့ပါအိုခိုးတရာတော့ဒီတို့တတ်ပါတယ်ပါကပူဖက်ဝင်နေနေဂူကရက်ဆယ်ဝင်ဂူကရက်ဆယ်ဝင်ပါသနာကြီးတော့တပူဖက်တော့တတ်တယ်ပါခိုးတာတော့သူလောကတလောကပေါ့နော်သူပိတပွေခိုးတာဖတ်ဒုကနာလီဆိုရှယ်ဝဲတော့ပတိပါဝဲတာလဲပုံမှုတကအတာဟုငူးခုနေနေလဲအတာဟုကရက်ဆယ်အခိုးတာတော့တူးနေပါတသူပိတခွေးပါတူးနေပါဂူဖက်တော့ဒါစားပါတကားဒီပါတဆာနေနေနာတော့ဘောနော်တဆာနေတူတော်ဝီဒယ်ဆုလောက်ခခုတိတဖာလဲလဲလက်ကူဝခဲလက်ကစဲလီလက်ကူဝခဲလက်ကစဲကိုထရာတော့အခွဲတာအုံငူးငူးနေနေပတိပညာသေးဝဲတာလဲကဲအတုလက်ပြတာလက်ကတိတရာကဲအတုဟူကရက်ဆယ်ပါသဒနာကိတော့ဟူကရက်ဆယ်ဝဲတသေးလဲပါဘောနော်အခုဒါကဆိုင်ဝါတူပါတယ်နီပုံမူတကအတာအုံမူပုနေနေပမနုခုပုံမူတကအတာအုံမူပုလက်ပြတာလဲကတိတရာပါသကိပမနုခုတဟမလဲပုံမူတကဤနေနေအမေစုကမူပါဘောနော်မေလဲပြတာတော့ကတိတရာတော့မေသားမခွေနေနေကဆာယောအလားကပုတ်ဖတ်တဲ့ရကဆာယောအလားကပုတ်ဖလားတသေးလဲပါဘောနော်အခုတရာတော့ပုံမူတကားအတာကိုငုံပွနေနေလဲအတာကိုပြဆက်အတာဖိတာမာတိတဖာကုဒရာတော့အပွဲနေနေတို့နေသာသူခူတာခူတာသူဖိတာညောတသေးပါတို့နေပါသာသူလောကလောလောပေါ့နော်အခုပုံမဖောက်ပါလဲလီဆိုဆွေတစ်ဆက်ပေါ့နော်လီယိုဘာဆက်တို့သက်စီရယ်လီယိုဘာဆက်တို့သက်စီရယ်ဆက်ဖို့ခုတူလဲခော့ပေါ့နော်နမေမာတတဲ့ပါတော့နမဘာဩလဲမနူးလဲတော့နတကမမေအားထော်တော့နမပါဟော်လဲမနူးလဲနမေတော်မေလို့တော့နဟိဟော်လဲမနူးတမိလဲတော့ယွာတူနေလဲနစုပူလဲမနူးတမိလဲနတတတော်တလို့ကမအဲထဲပကညောတိနာအတုနေတော့နတတော်တလို့ခဟေပလူထဲပကညောကုလောပဖဒုကနာလီဆိုဆူလီယိုဘာဆတ်တို့တက်စီရယ်အဆက်ဖို့ခုတူလဲခေါနေပတိပညာဝရလဲပကညောအတာဟုခရစ်ဆယ်အတာဖိတာမာတိတဖာပေါ့နော်ပကညောအတာဟုခရစ်ဆယ်အတာဖိတာမာတိတဖာနေနေဒွိဖောက်ကနေဘာဒူယူအတသေးရောပေါ့နော်ဘိဖောက်ကလဲပြောကလောနေအပနာပဲညောဘာဆန္ဒကြီးတော့ဘိဖောက်ကလဲကညောကလောနေနေအနယ်လို့ပါစစ်ပွားတိပေါ့နော်ပကညောအတာဟုကရက်ဆယ်အတာဖိတာမာတိတခဏနေတပခါလဲကဆာယွာနော်တမိမိပါပကညောအတာဟုကရက်ဆယ်အတာဖိတာမာတိတခဏနေအဘလူအိုဝဲတာလဲမနူးတိတပါဝါလဲအဘလူအိုဝဲတာလဲပါဟောခုပပကညောဖို့တိတော့နာအတုလောတဲ့ဝိရပကညောအတာအအတာတတော်တလို့တိတခဏနေပါဒူယွာကသေးရပါဒူယွာတသေးပါဘောနော်ပါဒူတိတာပွားခုဖို့ဖခင်ညောဖို့တိတော့နာလောအပါဒုကနာလီဆိုဆီတခါဤတော့ပနာပဲပတိပညာပါဝဲတာလဲအာပွားဟုတ်ခုဖို့တိတဖာအတာဝူပရက်ဆယ်အတာဖိတာမှာတမီလာလာနေနေပါဒူကဆာယွာတသေးပါတပခါတော့ကဆာယွာပါဖခင်ဟောခုဖို့အတာတော်တာလို့တိတဖာနေနေပါဒူကဆာယွာအဟောတသေးပါပါဒူတိဝဲတာလဲပွားဟုတ်ကိုဘုညနာအတူလောလီဆိုဆီနေနေပါဖလာဝဲတာဒီနေပေါ့နော်အခုဒါတော့လီဆိုဆီတဆဝဲဤပဖာဒုကနာကွာတော့ပတိပညာသေးဝဲတာလဲပတာဝူကရက်ဆက်တဲ့ဖာနေနေလဲကဆာယွာအမေညာ
पठा तो डालू दे रफाने ने ले कसा युवा अमेना कसा युवा वो अब्लू मनु टमी रे कसा युवा अमेना ने ने पठा तो डालू पठा उत्तर से रफाने ने अब्लू तो नो टमी मी बाबो नो पठा तो डालू पठा ऐडा तो दे रफाले कसा युवा अमेना ने ने तब बालू कसा युवा अब्लू तो ले कसा युवा नो टमी मी बा अब्लू डाले वाह खोपो लिटो नाया तो लोगों ने अखोटा रो लिसोंसे ऐडो पापथावे रावे ऐडो सीवे रावे नाले ताऊ क्रस्ट दे रफाने ने लेकसाई वा में ना ने मेटा कलो कलो लोगों ने अखोपु मुदला अताऊ मुपुने ने हुक्रस्ट डुडु कले लो हुक्रस्ट वे पामनु खुबा हुक्रस्ट वे ले ऐडो पुप्ले डाडो डासावे इबो ना ऐडो पुप्ले डासावे इडो ऐडो तुकीता ना मसदना किने ने हुक्रा से ले ले तासाट ब्लाके तासाट डूडू के ले कैट हो गए तो लोगों ना ऐ ताऊ मुकुले सुख मुकवालो टीलो से रा लहर टीलो की दाले ताऊ को भूख डोने ने अभी तो कैट हो बातो बातो वाने ने कबाब हुक्रा से डीले कबाब मार डीले चन्ना पे बाव ना चन्ना पे वो ये चन्ना पे खुद रा डो आयो मुला हो कुछ ले ยะตะเมปัวปาสนากิโดอกะเตนนี่เนยกบาเลเลอราละบัมนุโคแลยะตะกิปูญะปวยโดตัดเดบาลอตะกะนี่บาอูมูละโคแคลปูนี่เนทาวโบตะโบยิโคบาทีบาตากอดาแคตานัตตาพอติตะพาโคตระดออูมูละโคแคลนี่ตาปัวโดตะปัวมากะตีเมเมนี่เนดอตาสากะโดเมตีนี่เนกะเมตะกิเอ ก็คือแล้วยะวอนบ่เนาะบ่มนุษย์ก็ตาแล้วพอพวกแล้วผู้นี่เนี่ยกระดุนี่บาตากอดาแกกระฉิบาตากอดาแกติระบาแล้วอัลลอตุแล้วบาเมตีดอวีแล้วบ่เนาะบ่มนุษย์ก็แล้วถ้าแต่บ่โหโหตาดอตาพอมาเมตีแล้วกบาแล้วแล้วราตาสาเมตีแล้วกบาแล้วแล้วราที่นี่ตุโหตาดอดีตุกะตีซุซุวอนี่เนี่ยมามนุษย์ตะมีแล้วเนี่ยกระเสตีรอตาแล้วเสตีรอตาตะบูบ่เนาะอะคูตา เมออติรออติเมปั่วดอขินิเตนนี่เนเกเกลอตาซาตะมีมีดอกะตีเวลออะคูตระดออมออติทอปุตะบุอยู่ขอละบ่เนาะออปั่วดอขินิบ่เนาะขินิกะดอปุเนเนโอเดตาอะคีดออะพี่ละบ่เนาะแคปดอปุเอเมกวามิถิเนโอดอบ่เนาะแกอีกะดอปุเนเนอะสนากินิแพเนกะดอปุเนเนอะโอดาแท้ดออะคีปะ ตราตราสิบลูท่านนี่ได้แล้วบ่เนาะว่าคุยตะกลอว่าอภิเหรอบ่เนาะยกว่าอย่าพี่เจ้าว่าจะพี่ญาแล้วโตบ่เนาะอะคุตระดอยะเกซุมุกว่าลอติรอเส้นนี่นี่ยะตาอูมุปูยะคูแท้ตาติตะปานนี่ดิโตกะตีซุซุกะแลกะตีซุซุกะแลดอกะปุแท้ดออะคูอะตานาตาพอตากอดาแท้ติตะปาอะตั่วแล้วบ่เนาะปัสสะกะกิดิดิ กสายวาตุปาติณียตาวมุคิปตอตปะโตเนเนยะนะเปตะเตบ่เนาะมาสนากินิกสายวาตุปาติณียปิตาวมุคิปตอตปะโตกุตาดอยะฉิโลบายะตาแลคริยะฉิโลบายะตาแลกสายยิชุคริโดเยปุพแลแลจาเดบาตาติตะพานิยะเมซอกุมะวาดะตะเมแลยะตาวุกระเสกุตาดอยะปุพแลเตวะตะเมมาบ่เนาะเมนาแท้กสายวามาติตาติตะพาแค่แลแค่สิแล เยวอแค่ละกะเตคุตระดอเยปุพแฟบาเวดาละบ่เนาะเยยะดอพัสลิซอสฟีละคิเตเซบ่เนาะมีเวดาลีวิยะชายาซะโดคุสิลุยอะเซบอคุวิยะชายาซะโดคุสิลุยอะเซบอคุปะเวดาแค่แลอีปะมาปะตาติดาตะกะซอบาอะตุเนลอดอปะตาตอดาลุแค่แลนิมาตาติดากุอะตุบาเออะตุเนลอดอปะลอญุปะเวดาแค่แลดิ เตลาอูอตุเนดอปะตะเตบะกะสุทอกวีวาดีกะลีอุปิตาอตุเนลออะปะดุนะลิซอติเตซอปาพลาเวดาแลปะเวดาแคแลอีเนปะมาปะตะติจาตะกะซออตุลอเดลิซอติเนเนมีเวดากะสายวาอะกะลุกะทาบ่เนาะอะเมกวาแลซอนัวอะกะซะกะตอเนเนซอนัวอะเนเนเลดาเลฟูดาดอกะสายวา สวัสดีเลขุดาดอกกระสายวันมุมสากตอนนารีนี่เนี่ยปกเลขุดาดอกกระสายวันนี่เนี่ยปกบาลเลดีแล้ว
မဖောက်ပါလေလီယိုဟာဆက်တို့တန်ဆက်ဖို့တဲနေနေကစားယွာနေနေမိဝဲတာကစားယွာကလူကထာလီဆော့ရှိဝဲရီလောပေါ့နော်အခုဒါမူမစားတော့နာရီကစားယွာစီပါတီလဲကစားယွာစီဝတ်တာလဲပွားခဲလဲနေနေတာကတကစရောပါအတူတဲ့တာကစရောတို့ပါဥဒတာတကစရောလောပေါ့နော်အခုဒါပွားခဲလဲတာတော့တာလို့ဒီတစ်ပတ်နေနေလဲကစားယွာမယ်ညာနေနေလောကဒီတို့မနုဒမီလဲလောကဒီတို့တာကူအတူပါအဲ့တာပါအဲ့အတူလို့ပေါ့နော်တာကူတာတူလဲအပါအဲ့မိမိတာကူတာတူလဲအပါအဲ့နေနေမင်းတို့ကတော့မထတကားကဲတော့ဒီနေတကားကလည်းဘဒုနာဘဒုပဝေတိတပါတာကူတာတူလဲအပါအဲ့နေနေမိမိဟေ present တော့ကဲတော့ဒီနေကိုတကားကကမင်းတို့နော်တကားပေါ့နော်တာကူတာတူလဲအပါအဲ့နေနေမထတကားမှာအဲ့တို့တဟိနေဝဲတာပါဒီနေတော့တော့ဖောပေါကပေါ်နာယာလက်ကစားရမယ်ညာတတော်တာလို့တိတဖန်နေနေမဟာအတတိတို့လောကအတလဲတပ်ပါရဲ့အတုလို့ပေါ့နော်ဖောကဖို့တော့မအဲ့တော့တတူလို့နေနေကစားရနေတူလို့ပဲကတိတမိမိဟာအခုတရပူမှုတကအတာဘူဒရစတာတော်တာလို့ခုတာတော့တိတို့ကပူဖက်လဲဒါစားဝဲနေပူဖက်ဝဲတနေအတုလို့ဘူစားကတော့နာရီပဝဲပောက်ကိုပုတ်တဲ့ဖာလဲပဲတော့ပူဖဲ့တာလဲတာတဲ့ပါပဲတော့ပူဖဲ့တာလဲတာတဲ့ပါပါစာကြီးတော့လက်ပတာတော်တာလုံးလက်ပတာဟူတက်ဆဲခုတရာတော့ပူဖဲ့တသိနောတဘလဘလပါပေါ့နော်မိမိနည်းနေခုတရာတော့တာတော်တာလုံးပမတာဝိတာဝါပမစက်တာတဲ့ဖာနေနေမမနုခုတကြီးလဲမိတကြီးခုတာပတပါမာသူဖောက်ပါလေလီဆော့ဖီတော့ပတိပါဝဲတာလဲလီယမီယေရမိယဘောနော်လီယေရမိလာဆက်တို့တစီနွေဆက်ဖို့ခွိနေနေပါပလာဝိတာဒီလဲဖကညောအတနေလောနေတာလူနေအာနေတာခဲလက်တကေတော့အဲဝဲတို့မှာလောမေမတာပညာအော်သေးတကားလဲဖကညောအတနေလောနေတာလူနေအာနေတာခဲလက်တယ်တလဖကညောအတနေနေလောနေတာနေတို့တာခဲလက်ကစီလို့ပေါ့နော်တကတိပါတော့အဲဝဲတို့မှာလို့တဲ့အဲဝဲအခုတရတော့ဗမာတာဒုဒါဖို့တဲ့ဖာနေနေတမိတာတခိတိမှာတာဒုဒါဖို့နေမိတာဒုဒါကိုလည်းအခွေလို့ပေါ့နော်မဆရာကိတော့ဗမာတာဒုဒါဖို့တဲ့ဖာလည်းပတကိပွေရောနေနေအဲဝဲဆိုပဲအခုတရတော့လက်ကစာရမယ်ညာနေနေတာဒုဒါဖို့တာတော်တာလို့တဲ့ဖာနေနေမာတာဒီတော့တာကုတာတူလဲအပါအဲအတလောပေါ့နော်အခုဒါလီဆိုစီပပထားဝဲတာလဲပတာအုံမှုပူတဲတပတော်နေနေပအုံမှုတာလဲတာဝူခရစ်ဆယ်ဘူးပုံမှုတာလဲတာဝူခရစ်ဆယ်ပတာတော်တာလို့ဒီတပါအခုခုတရာတော့ကဆာယွာပပထားတဲ့နေဝတာကဆာယွာအဲ့တို့မတ်တဲ့နေဝတာဒီတပါနေနေဘတူလို့ဝတ်တသေးပေါ့နော်အခုဒါကဆာယွာတူပါတဲ့နေတာဒီတပါကဟတူဘာဝရနေကစားရမတာတမီဝီတမီလောပေါ့နော်အခုဒါပုံမူတကားအတူငူပူနေနေလက်တူကစားဟိုဒါတော့တတိတဖာနေနေစုလောက်ခေါ်ကိုတတိတဖာနေလက်ကွယ်ခဲလက်ခဲစေကတော့ဘူးတော့အဝဲနေနေခြီလို့တာလဲကစားရှုခရီဒီဝဲအတူလောပေါ့နော်အတူကစားဝူကစားမတိတဖာနေတေဟောတာသူမီတာမီတာသူဝီတာညောနော်တခါခါပါပေါ့နော်အခုဒါနေနေအဝဲနေနခုဝဲတာကကတူတမီပေါ့နော်နခုဝတကဆော်တမီအဝနေမီမနုကဆော်လဲကစားယေရှုခရစ်အကဆော်အခဲနေကစားယေရှုခရစ်နေခဲဝဲလောအခုတတော့ပုံမူတကားညင်းနေအတာဝူခရစ်တာဟူထက်တိတဖာနေနေလက်ကွေဝဲအကတော်ဘူးတော့နာခုဝဲကစားယေရှုခရစ်အကေရကလို့တော့အဝနေနေလက်ထုပါဝဲကစားယေရှုခရစ်အကူတို့ပေါ့နော်ထုပါဝဲကစားယေရှုခရစ်အကူတို့ဖဲအကတော်နာရီတော့အဝနေနေသာသာတိပဏိနေအတွေ့ရွာတော်တိတပဏိနေခေတော့ကူပဲဗောနော်မိမိကွာလီဆော့ရှိတခိုင်းနေနေလော့ဆော့တူမာလောလဲအတောက်ကူကလဆဲအကတော်နေဒီအတွေ့ဝဲနေခေတော့ဘတ်တသေးဗောနော်တွေ့ရွာတော်ပုံဝဲနေနေခေတော့တိဝဲလက်ကတော်နာရီပဲလဲလဲအချီလိုပါတာအထုပါကဆာယေရှုခရစ်အကူတော့အကတော်တော့အဝဲနေနေသူဖလက်ဝဲလဲသာသာဝဲကြီးအကူလောဗောနော်ပထဝီမှုပူလဲဆိုးကမကွာလော်တီလော်တက်ကတော်နာရီတော့
ပဋိသင်္ကြန်သေးဝဲတာလဲဒီတော့ပကပူထလက်တာတပါခေါ်နေတယ်ပဝုကရဆဟုကရဆဟုကရဆဘာသနာကိတော့ပပူဖက်တဲ့သေးပါဘာသနာကိတော့ဖဲပနာဟုကဆာယွာကလူကထာဖဲပကန်ချီလိုပါပတာလဲကဆာယွာအတာကဆာယေရှုဖြစ်တော့ပပူဖက်တော့တန်တယ်ပါလော်ထူးလို့ယူလို့ပေါ့နော်တသိတဲ့ပါခန့်လက်ကစင်းနေနေပနာပဲသေးဝဲတာလဲတမီလဲပတဟုကရဆပါမီလဲပတိလိုပါပတာလဲကဆာယေရှုခရစ်ကိုတာတော့ပပူဖက်ပါဝဲတာလို့ပေါ့နော်အခုတာတော့ပကဆက်ဖတ်ကွာလီဆိုဖီတဆဲပါနော်မိဝဲတာတမူရှိဆက်တို့တစီရဲ့တမူရှိဆက်တို့တစီရဲ့ဆက်ဖို့ခုတော့အဝဲဒါနာယွာတော့တပါကဲအဒါနာလဲတာတော်တာလို့လဲအဘော်လို့မမေကွာဆော့ဗရာဟာတာအုံငူးပူးနေနေလူနေပါတာပါတော်တာလို့တာပါတော်တာလို့ဤတမီနေနေမေဆောအဗရာဟံအတာဟုခရစ်စေအတာတော်တာလို့အတာမာတမီမီဟုတာတော့ကဆာရွာပါတော်ပါလို့ဩဟာတမီပါပေါ့နော်ပတိပါဝဲတာလဲဆောအဗရာဟံအတာနာဟုတာပေါ့နော်အခုတာတာနာဟုတာတော့လူနေပါတာတော်တာလို့လောတမီလက်တာဟုခရစ်စေတာတော်တာလို့ဟုတာတော့လူနေပါတာတော်တာလို့တကွဲပါဖားဝဲတာတိနေပါပေါ့နော်ဟိုတာပတာဝမူပူလဲပတိတင်ညာပါဝဲတာလဲတမေလဲပတာဝကရဆက်ပါမိမိလဲပတာဝကရဆက်နေခေါ်ဖလော့တပိုးယူခေါ်ပကတုနေပါတာသူဖော်တာဖော်လို့ပေါ့နော်တိနေတူလောပတုနေတောက်ခေခေါ်ခေပတော့ကူကူတိနော်ကားတယ်လဲတတော်တော်ခေါ်ပတိတင်ညာပါပတိပါဝဲတာလဲပကတက်ဒီလဲပတက်တော်တတုနေပါတာကောတာခဲတို့တော့ခေါ်ဟတူလဲပတောင်မူဘူးအကတော်နာရီလဲဥပဲလို့ပေါ့နော်အခုတော့ဒီဖာနေနေပမေလဲတာလဲပတောင်တွေ့ဆဲအခုတော့ပတကိဘူးညပကတုနေပါဓာတုပိတညကမေတသေးပါပေါ့နော်ပကတုနေပါဓာတုဖို့တာဖို့လို့ပေါ့နော်အခုတော့ကဆာယေရှုခရစ်နေနေမာတီနေပွားတာခဲလက်ခစီတိတပါဝီလီပေါ့နော်ကတက်ကတော်နေပွားဒါခဲလက်ခစီတိတပါဝီလီသမီးကလည်းဆိုဖြစ်ပူတော့လင်ညာခဏနေသမီးဒါတက်ပါအဖိုးလီပါစတရာကိတော့မီလက်တဆိုင်ရှိဖြစ်ဟုတ်တော့ပကက်တော့ပါဘတ်တော့ပါလို့ပေါ့နော်ပကက်တော့ပါဘတ်တော့ပါလို့ဟုတ်တာပက္ကစားနေနေမိဝဲတာဘတ်တော့ပါလို့ပေါ့နော်အခုတော့ပက္ကစားနေနေကတက်ကတော်နီပါတောက်မူတိတပါကတက်ကတော်နီပါဘဂောတိတပါဝီခဲလက်ကစီလီပေါ့နော်အခုတော့ယတကိဘူးကျော်တော်တော်ဟန်နာရီဒီမှာလို့လီဆော့ဖ်ဝဲတော့ဒီလိုနေပါအဲတစားရပါကလူကထားတမီပေါ့နော်မိဝဲတာလဲတောက်မူကိုခိပတ်တော်ပေါ့နော်တဲတပတော်နေနေမိတာတောက်ဘူးကရဆဲတောက်ပတော်လောပေါ့နော်တောက်ဘူးကရဆဲဟိုတာတော့ဘတုနေပါတသူပိတညောတသေးပါပတ်စံလေးခိပတ်တော်တပတော်နေနေတမီပတောက်ဘူးကရဆဲလဲပါမိကဆာယေရှုခရစ်မာတိန်မြေပွားတာခဲလေကစေဝီလီအဝဲနေပန်းနာအောင်နေနေပဒုနေပါတာသူခိတညောပေါ့နော်ထောပုတပူယူခောပပူဖက်တော့တာတဲပါတကတိပါပကဲထောပါကဆာယွာအဖိုးလီမမိမိတာလဲပေါ်တာတဲပါနေနေပကဲထောပါကဆာယွာအဖိုးလီကတိရတတိပါပေါ့နော်ပမနုခုတာလဲကဆာယွာနေမီကဆာယွာလဲအစောစရီခုတာပေါ့နော်ကဆာယွာနေမီအစောစရီခုတာတော့အဖိုးလီတိပါလဲကပမေပွာလဲအစောစရီပေါ့နော်တာတဲပါမေကိုခုတာတော့တပါခပါတာလဲကဆာယွာပါပေါ့နော်အခုဒါပတာဘူးကရဆဲအခုဒါတော့ပပူဖက်တော့ဒါတဲပါတသေးပါဒီတော့ပုံမှုတကအတော့တော့ဗောနော်ဒါဘူးကရဆဲတိဖာနေနေတပူဖက်တကတိပါအာဟာထောအတူတော့ဗောနော်အခုဒါကဖာဒီဆိုဖီလက်ကိတဆဲဗောနော်မေအန်လီဝီရှာယာဆက်လို့ယစီတဲဆက်ဖို့ခုဗောနော်ဝီရှာယာဆက်လို့ယစီတဲဆက်ဖို့ခုပဝဲတာဤဒီတော့ဒီတော့အတူနေပဟပ်လို့ကလဲခဲလေလီပလဲကပါကပါတကလည်းအကလက်တာဝဲတကလည်းအကလက်တာဝဲဆူဆူလောတော့ယွာပါပတာအတာသောခဲလေလေအလိုလောဖာဒူနာလီဆိုဆွီတဆဲတော့ပတိတင်ညာပါဝဲတာလဲပတိပါဒီတော့ဟိုအတူဟာကပါကပါပေါ့နော်ဖဲတော့လေဝဲအကလက်တုလေဝဲပတိပါဝဲပေါ့နော်ပါစတရာကိတော့တကက်တဲဖဲနေပါပတိပါဝဲတာလဲကဆာယွာလဲအိုးခုရောလို့ပါနော်
กษัตริย์ว่าแล้วโอ้หูเวลาอกุตระดอกกษัตริย์ว่านี่นี่ที่นี่ประดับเดบติดผาแค่เลยกษัตริย์ที่นี่ประดับเดบติดผาแค่เลยกษัตริย์ดอกป้าทอกุยเวลาแล้วกษัตริย์เยซูคริสต์สุภูบ่เนาะป้าทอกุยเวลาแล้วกษัตริย์เยซูคริสต์สุภูอกุตระเล่นกับคนนี่นี่ပမေဒာတူဖို့လို့ပေါ့နော်ပမေဒာတူဖို့ပဟကပကပသမတတဲ့ပါဖဲ့ဖဲ့တော့ခုထဲပကလေးပလေပသဒနာကြီးတော့ကစားရပါနေနေတတိကတဲ့ဝဲဖဲ့နေပါပေါ့နော်ဆိုထော်ကီပတတဲ့ပါတဲ့ပါခဲလဲခဲစီတကတိပါတော်ထော်တဲ့နေပါလေကစားယေရှုခရစ်လို့ပေါ့နော်အခုသာတော့ပပုပြတ်တတ်တဲ့ပါနေနေတမေလဲယတဟုခရစ်ဆက်ပါပေါ့နော်ယပုဖက်တတ်တဲ့ပါတမေလဲယတဟုခရစ်ဆက်ပါမေတာထက်ကစားရွားနေနေခင်းနေဝရတာတဲ့ပါတိတဖာခဲလက်ခဲစေခင်းနေဝရတာတဲ့ပါတိတဖာခဲလက်ခဲစေတော့ဆိုထော့ခွေဝဲတာတော်ထော့နူးဝဲတာလဲမတားအလိုလဲတော်ထော့ခွေဝဲလဲကစားယေရှုခရစ်အလိုကိုတရာတော့ခေါ်ဖလိုယပုဖက်တော့ဒါတဲ့ပါလို့ပေါ့နော်ဒီတော့ပုံမူတကားကြီးနေနေအဘွဲအတာတာကိဘူညောဟဲ့ကိုဖဲတော့ပေါ့နော်ဟဲ့ကိုဖားတော့အာเจตสาตะไคนี่เนี่ยเจตอุกรสาอุตภูเพ็ดเนี่ยปัสสนะกิรยมิละท่อบากษัตริย์เยซูคริสต์อกูโตนี่เนี่ยกบลากิบวนนนหลอปะมนุโคแลกษัตริย์เยซูคริสต์อกีกโลนี่เนี่ยเยนาคูบูอามีหลอตะละกษัตริย์เยซูคริสต์นี่เนี่ยทีรอตาแลปั้มเมบลอติตะพานี่รอมาปลากิบวดาปั้มเมบลอตีเวหลอพักขอฮาวอติตะพาทีโลตารอมาปลากิเวตีเวหลอกษัตริย์เยซูคริสต์นี่เนี่ยသမဘာကိတာနေနေတသိနေနေတို့နော်တမိမိပါအခုတရာတော့အဝဲနေနေအတကိဘုညောနေဒါနာဟဲ့ကိုဖက်တော့ပေါ့နော်ဒါနာဟဲ့ကိုဖက်တော့တော့လက်ပဝဲခီးကတော်နာရီနေနေအဝဲနေနေဘူဖက်ခွဲတော့ပေါ့နော်အခုပမစ်ဆုကမကလော်တီလော်တဲ့နေနေပူမှုတကားကြီးနေနေဒါစားအစီပေါ့နော်တွီတာစားဝဲနေနေထက်ကထော်တာလဲအဝေးကြီးအထောက်အမှုပြုနေနေမိရေလဲဟွာတရေလဲဟွာကဆုကမကွာနော်ဒါတွေ့တာစာကြီးဝဲနေနေဂေဝဲလဲအကောခွတာတော့ကစားရွားနေနေတိခေော်လာပါနော်မိလဲတာတွေ့တာစာဝဲနေအဝဲအခုတရတော့အဝဲနေနေထီလိုပါတာလဲမတားသေးလဲထီလိုပါတာလဲကစားယေရှုခရစ်သေးပဲလောအမေဆုကမကွာလက်ခီတမီပါနော်အဘမူတကိုင်းနေအဝဲနေတာစားလက်တို့ပါဒီတို့ပုံမောကလည်းအဝဲဖြစ်တော့လေရတာလို့နေလေဝဲသေးအဝဲဖြစ်တော့မာတာဓမ္မာတိတဖန်နေနေမဝဲသေးမိမိဒီနေခုတရာတော့အတာအမှုပြနေတယ်ကစားယေရှုခရစ်ကလို့ပါကစားယေရှုခရစ်တလို့ပါနော်ကိုမူတာထဲအတာလုံးဝီတဲ့ကတိလို့တာလဲကစားယေရှုခရစ်လဲအလော်တို့ပါပါသသနာကြီးတော့မိလက်တာစားတခါယေခုတရာတော့အဝဲနေနေထီလိုပါတာလဲကစားယေရှုခရစ်တို့တို့နေပါတတခုတခုလူတို့ကလည်းအတူတော်တောင်းမှုကလည်းအပတိတင်ညာသေးဝဲတာလဲလဲညာခေါ်ပကဲပါဘောတတဲ့ပါကမိတာတတဲ့ပါခုတရာတော့ဘလို့အပ်ပါကစားယေရှုခရစ်လို့ပေါ့နော်တတဲ့ပါမိတူခုတရာတော့ပတိလိုပါပါတာလဲကစားယေရှုခရစ်သေးရပတိလိုပါပါတာလဲကစားယေရှုခရစ်သေးပါဒီနေတို့တော့ပုံမူလဟုတ်လဲဘလော့တခေါ်ပတိပါတာကောတာခဲပေတော်တတူလိုတာတာတိတဖပါစာကြီးတော့ပပတူလိုတာတိတဖနေနေပမနုခိုးကဆာရွာပဟေပွားလဲကဆာရွာဟေပွားနေနေကဆာရွာတာဟေပွားခုတရာကဆာရွာတာဟေပွားတမိပါဘောနော်တာတိတဖခုတာတော့တိတိုပကတိလိုပါပတလဲကဆာယေရှုခရစ်မမေပါလဲအလီလူကာဆဲဒုတစီနေပတိပါဝဲတာလဲဖော်လက်တတမလာတော်တကားပါနော်ဖော်လက်တတမလာတော်တကားထားဦးခုခုနေနေထီလိုပါတာလဲဘာရှမရီကိုလဲအွေပါနော်သမီးဆုံးမကွာတော့အဝဲနေလဲဝဲတာအကလဲတကဆာလို့ပါနော်မဆနာခိတော့မိတထီလိုပါတာလဲတတမလာတတမလာမိတူခုတာတော့ထီလိုတာလဲဘာရှမရီကိုအွေဒီကတိဝဲရတသေးပါနော်ပါသနာခိတော့မေလဲတတမလာဟိုခုတရာတော့ထီလိုပါတာလဲတတမလာခုတရာတော့အဝဲတာအမှုပြနေနေထီလိုပါတာလဲဘာရှမရီဖို့တကလည်းအဂေပေါ့နော်ဘာရှမရီဖို့အဂေတီဝဲစီပေါ့တို့လို့ပေါ့နော်ပတာအမှုပြနေနေပတိုးနေပါတာတမီလာလာပတိပါတာတမီလာလာနေနေဒ
Temita agaba. Dito, pagkaduniba kasaya Shukri, pagkaduniba kasaya takwipu kasaya hepala wano. Aku po muda kain ini. Tasaway de kain ini. Mewa awaya wano ini. Kasaya abdu po adu keleta nila wano. Mita sawai akutra da awane pupledo. Tadeba pupledo. Tasa tewe lawa. Tilo dale kasaya Shukri tewe tulo. Kata umu pule. Tenyako pemira pata deba po. Pemira pata deba po nini. Pemini kudale. Lu a uda bono. Lu uda do kasaya. Dihipwa. Akuda do. Tadeba uda do. Petilo ba petale kasaya Shukri. Tekadi ba. Peduni ba. Kasaya Shukri. Ata. Ditu plewale. Tadeba po. Tekadi ba. Petketo ba. Pato ba lo. Do. Kelebalan muka bawa muka no, kesayuan type baru duduk lelak no. Tukar tahanari kita kibunya, itu nampak di sosiway no, tahu muka kipatoh no. Aku tak ada kesayuan hebat hati berbakai legasi ni ni. Di tu pekat dulu nampak kesayuan tahu no. Kita itu nampak tak kita bayar dok kita le. Ada buat di depan mana, sih degil ni lah no. Mereka hebat cukup pahang no. Namu ella tulah yutai pada buaya oleh muko bersih dunia dumalo. Mila tayar pada duduk le kudra do. Nata kete ketoni pada kita do petilu bapata le pedopu wetidepa. Dapat malu kuba. Naga luka tak kita do bersih dunia dumane lo. Kasinya pada umu pupak bawa umu di le. Kesaya nelu kopi pada ke. Padu guna pupa do buat kudin orang ada tau umu pule. Kasinya tau umu pu. Kesaya uhu do nelu kereta ke, dapat uhu happy hamata demi lala si ko kesaya uhu do tege, dapat uhu tenono tu usu ukle uhu si ko nila kesaya uhu do do kesaya la kepaku pada goni suwi masa bat tege, kasinya pada umu bupa alolen subuh kela kesila pakina le krimi tay pada buaya le muko, ame, tapi kudino ada lah.